ဒါနာရောနေ့2564ခေါ်စာတက္ကရာ1000ရာ86ခုနှစ်တကူလာဇာဆယ်ရက်နေ့ဆယ်ရှိရက်လီလာ2000နတ်ဆယ်လီကျသာပရိနိကောင်းမြတ်သောနာနေခင်ချင်းခါကလာသမယ ပြေဦးလွင်မျိုးနယ်ညောင်ဒီအုပ်စုညောင်ဒီွာရွှေမြင့်သာပင်တေကုန်အင်းကြီးလေးရွာခေါ်စကံရွှေဒုက္ခရှုကင်းသာကြောင်းတိုက်မောကဝိပဒနာရိတ်သာကြီးဤဗရာဏနယကဆရာတော်ဘဒ္ဒတာသတိလအရှင်ဒုမြတ်ဤဩဝါဒကိုခံယူကား မောဂဝိပဒနာတရားစဉ်လုံငန်းစဉ်ပြန်ပွားရေးဖွဲ့မှာခြင်းမှုကကျင်းပအပ်သောဒုတိယအကြိမ်မြောက်မောဂဝိပဒနာခွန်ရတ္တတရားစခန်းကြီးဤတတ္တမနိနာနေခင်အမိဘညီကမောနမဆွေတော်မျိုးတော်အပေါင်းသူတော်ကောင်းတို့အားကျေးဇူးဆက်သောအဖြင့်ဟောကြားမိတရားတော်က၃ပါးအရွယ် တဘာဖဲဆိုတဲ့တရားဒေသနာ၃ပါးအရွယ်တဘာဖဲဆိုတဲ့တရားဒေသနာတော်မဟောကြရသည်မိမနာကြရသည်မိတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကအတွက်တဲ့တပ္ပဉ္စမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုံတကတိဝကြီးယုံမြတ်လို့လက်စုံမို့လို့ရှေးဝဇွာဥပဇင်းနေတဲ့ဝတိပနာမပြည့်ရှိခိုးဘုသောကရောဘမေတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ကလည်းပဲ ဘုရားရှင်ကိုရောမြတ်ကြီးရဲ့သဗ္ဗညုတရွှေညံတော်ကိုအာယုံယူလို့ကာယဗနာမပြည့်လက်အုပ်ချီမို့ရှေခိုးဘုသောကတော်ချရအောင်အလုံးလက်ဥကလေးဒီကိုးစီချီပြီးတော့ထားကြပါဒေဇာတိဒေဇာဓမ္မနံဇေယဘူမိမသောကတံ เดสาติเดสาธรรมนังเสยภูมิมาตกะตะธรรมปัตตังปวะคามิติฏฐังทุนาถาตารุกาเดสาติเดสาธรรมนังตะโกชิงโซจอจิจอ่วยอโหวะตะ3โลกะพุทธะจอมาภิญ ကိုယ်သဘောတွင်ရှိသမျှတို့ထဲတေထံချီးမွမ်းအယွင်မြလဲမြတ်တော်မူပါ၏သာသောဝါနာလာဂီရိမြည်ရှိတင်ညာစေရာဇာနှင့်စိန်စမအီဒီအင်ဂုလိမာလာတပြာအလာဝကနယကတို့ပြုသမျှအသွဲအသွဲမတဲစိတ်ချမ်းမတန်ရွှေလဲ ခြေမုံးကဖြန့်နိုင်သည်ဒါရှိဟောကြောတကောတော်အနန္တနဲ့လည်းပြည့်စုံတော်မူပါ၏သာသောဇေယဘုမေအတွင်းရအပြင်ရန်တို့ကိုဧကမုတ်ကြအောင်မြင်ရွှေပလင်းသောသင်္နေပြည့်စည်ဇေယတော်ဘောဓိဆိုတဲ့နိဗ္ဗာန်တည်ဟူသောအောင်မြင်ကြည့်သည်သော เสียบุเมโลภะโกอองโทสะโกอองโมหะโกอองกามะโกอองมานะโกอองปะกาตนะโกอองปะปะมองมะมะมะกันဆိုတဲ့တရားတွေကိုတွင်းလံ၍ဇယံတော်ဘောဓိဆိုတဲ့နိဗ္ဗာန်တည်ဟူသောအောင်မြင်ကြည့်သည်သောเสีย ဌာနကြောင့်အောင်သီလကြောင့်အောင်သမထကြောင့်အောင်ဝိပဿနာကြောင့်အောင်သာသနာရောင်ဒေသနာဓမ္မတို့ကြောင့်ဇေယသနာဆိုတဲ့အောင်မြည်ကြီးသည်တော်ဗဒံကြဉ္ဉံခိုင်ခိုင်ရောင်လဲရောက်စေနိုင်သာသောအတော်ကတံစိုးရင်ခြင်းမရှိပဂရိချမ်းသာသည့်အဖြစ်သောအတော်ကတံ
Adwemu abyemu zuzu tambien abu kabendo ma. Nanshin eemya pe makabe bagari chan dadi abyendo. Badan janyan kainga yaule yausine jado. Dhamman tumbong pi dagang ayanike. โกตวยงาธรรมขันธ์บ่งสิต้องลิต้องดิอุตตอเตยะเจตนารอยะยะโกตาละเยวาพะยาศิกรมญาติหอพอญญะปะสุสงมาเกเรวิปาทนาดิอุตตอเตยะเจตนารอยะยะโกตาละเยบาเวคามิยะกุยอกสิวินาตอดาสินีจาเร เดินตัวเราก็บอกว่าบ่าวหนูอาตบอจะเอาหอบอย่าไล่บาไปรออาตรีดงเมตตันตระเวมันในบ้านตัวยาวหลัวจะเดินตัวเราก็บอกว่าบ่าวหนูดีตาดูกันใส่เสื้อหน้าเป็นมามาซ้อมจะสิเนใส่กองสิมยาเปลี่ยนตาเลยเย็น ดูนาจาดูดาดวาระกระไรอย่าอยู่มานาดวนไปเท่านาใส่เลยจากอย่าตัดดีก็มีดูนั่นเองจริงจริงกากาละทำไมอยากวินิยัตตาดวารี ကိုကြီးကျမ်းပါရင်စိတ်ချမ်းသာခြင်းကောင်းကျိုးလိုရဆန္ဒပြေဝကြပါစေမိမိတို့မြန်မာနိုင်ငံတော်ကြီးအေးချမ်းသားရပြီးတော့ကျွလန်းချမ်းမြေပါစေလို့မြတ်တာအာသီတဆန္ဒပြေရှိဥစွာညီညာဖြပြလိုက်ပြီးတော့ဆိုကြရအောင်အားလုံးလိုက်ဆိုလိုက်မိုးလေဝတ်တာညီမြပါစေ ဆိုင်ရဲ့စဘာပေါ်များပါစေတိုင်းပြည်သားเจ้าမင်းကောင်းဒီစေအယောင်လွမ်းအောင်ပန်းပွင့်ပါစေအောင်ပါစေချမ်းကြီးအေးမြစေတို့ရဲ့ကိုတောင်းစုပြေပါစေ ทานะติละนิญญะပါစေทานะติละนิญญะပါစေสังเยตบาปอมญะပါစေทานะติละนิญญะပါစေတိုင်းပြည်သားเจ้าမင်းကောင်းဒီစေအယောင်လွမ်းအောင်ပန်းပွင့်ပါစေအောင်ပါစေချမ်းကြီးအေးမြစေ ရုပ်ရဲ့ကိုတောင်းစုပြပါစေယုတ်ရဏ္ဍအနတ္တမြေစေစာရေးသဘာပေါ်များပါစေတိုင်းပြည်သားเจ้าမင်းကောင်းဒီစေအယောင်လွမ်းအောင်ပန်းပွင့်ပါစေအောင်ပါစေ ချမ်းကြီးအေးမြစေတို့ရဲ့ကိုတောင်းစုပြပါစေဝိနည်းသတ္တဝါတွေကိုကြီးချမ်းပါခြင်းစိတ်ချမ်းသာခြင်းကောင်းကျိုးလိုရဆန္ဒပြေဝကြပါစေလို့မြန်မာနိုင်ငံတော်ကြီးလည်းပဲအေးချမ်းသာရဆွလန်းချမ်းမြေပါစေလို့စွန့်ဝင်ကောင်းမတောင်းရဘူးလားဗျာ မိမိတို့ရရှိလာတဲ့ဘဝခန္ဓာသာသနာတော်ရင်းနဲ့လည်းဂျုံလူဝါလေးရသစ္စာတရားတွေဟောပြောပြတာတဲ့ဆရာကောင်းသမားကောင်းနေတဲ့တွေ့ကြုံဆုံးပြီးတော့နေတဲ့အချိန်ခါကာလယခုလိုစိတ်ချမ်းသာသာနဲ့တရားဝင်တရားလို့အားထုတ်နေရတယ်ဆိုတော့လည်းပဲခေတ်ကောင်းကာလကောင်းလို့ဒီလိုပြောရမှာပေါ့ မိမိတို့စိတ်ချမ်းသာသာနဲ့တရားဝင်တရားလို့အားထုတ်ပြီးတော့နေရတာအတိတ်ကကမ္မင်းတရားကချဲ့လဲပေးလိုက်လို့ယခုပြစ္ဆုတ်ဘဝလူဘဝလာပြီးတော့မရကြဘူးလား
ยันลาเดลุบวะจีเลเดขาจ่อขันธ์5บายุคนั้นเตยยะตะละไม่อยากหูล่ะที่ขันธ์5บายุคนั้นเตยยะเปอมางาเวตุเวเยลุสวกันนิปิรณีเมสอยิงขันธ์5จีโอคิเมเนตนะลามะละมะละมะล่ะสวยละเนอุปาทังโกลามะละมะละมะล่ะ กายกันเนี่ยแล้วโหจีวะจีกันเนี่ยลุบีนะปิสุตองเปียวอยู่จาอุ๋มเลยสุยิงกั้นอาจารย์เตียจองปิสุปังกาละขันธาริเปลี่ยนยาจามาล่ะไม่ยาจามาล่ะถ้าเป็นยาล่ะเนี่ยบวชขันธ์5บาทุกขะทิศาลูกพระญาติก็เลยอ๋อเจตุรเชมงคลเสียรพระญาติก็เลยเว้ยถ้าหาทุกขะทิศาดาเมฆะทิศา ถ้าหาตมุริยะทิศาธานิโรธทิศาลูกทิศาลีดันเตยมันนี่โกละวาภิมาปรมยาตินทาปิตะเกตุเจตุรเชมโกสยารพระญาติก็แลมาฮ้อแก่บุล่ะยะนี่พอดีชวยทุกข์พุทธสุตองภิสีริโรมยาอีดีทายาဖြစ်တဲ့ชวยทุกข์ชูกินตาจองได้โมกุวิปัตตนา เจตตาจีปรณานะยกะเสียรอนี่ตะกว่าอศีปัญญาโลกะอมิภาญีบงบงนมาสวยรอမျိုးတော်อปองตุรอก้องดูอาทิศาลีตันเตยมันนี่โกตะลงทีทีนะลงทีทีโมยะปัญญามันไม่ทีเจตุสาပြီးတော့မပြေးပြီလားဒါပြင်ဒီทิศาတရားရဲ့နာကြမှာသာပြီးတော့နေရတာညာတပရိညာသိမှုเนี่ยတရား ตีรณปริญญาปวงมุเนอภัมมังโจสาปวงมะอาถุไลเมสุยิงทุกขะสะติญญะผิดะเมผุนิพพานโกมะยะหน่ายมุลามะย่องหน่ายมุลาพะยาศิโกรมญาจีกะมหาการุณีโกนาโตหิตายะตัพพะปาณีนันเนี่ยพะยาศิโกรมญาจีกะทานาโกกุติลาโกสอดดี วิปัสสนาเตียะหลุอาถุโพอะเยดานาลีเนี่ยผีเปี่ยวนี่หลุตอบะมะล่ะเอพะยากะชั่วซีเตียะหลุบ่อ้อมมีบาเนี่ยดานะปิหลุบีนับปิยောက်เนี่ยตีละสอดดิเยจ้ํามาเจนชันตาเจนเนี่ยไม่ปิสงมีบุล่ะตีละเนี่ยปิสงจาหลุเลยเวจ้ํามามาชันชันตาตาเนี่ยเตียะดิยานะมะลานัยจะบิเมโตจ้ํามามาชันชันตาตาเนี่ยเตียะดินายูจีญูนัยนาดิตะชาจองล่ะตีละเตียะจองล่ะ ดานะโกกุติลาโกสอดดีวิปัตตนะเตียะโลดิโกพิสวยပြီးတော့จุษาปัวเมอาถรไล่เมสุยิงอสงเพ็ดเนี่ยนิพพานก็ไม่ย่องไหนมุล่ะย่องไหนดิถ้าจองพระญาติโกรมญาติก็อยวยต้มมาชื่อนี่เนี่ยมาต้มบ้าอยวยลงไม่เปาะจะเนี่ยเด้ อดานิเสปิยังสัญญารคิยานะตุรคิตังไดนังอัญญตระยามันปฏิสเกยปานิโตอดานามิมิโกโกปิยังฉิกิญญานุอัตตตุยเสสัญญะเกยุกะติญญะบาอันนันโตฉิกิญญานุอัตตมิมิโกโกตุรคิตังก้องสัวส่องเสาะอะติโกกัตตวะปิยเรคิยาส่องเสาะยาอิ ဒိဏံသုံးပါးသောအရွယ်တို့၏အညတရာယမတဘာပါးသောအရွယ်၌ဒိဏံသုံးပါးသောအရွယ်တို့၏အညတရာယမတဘာပါးသောအရွယ်၌ပฏิစကေယမန္တိတော်လိမ္မာမြင်သည့်ပညာရှိကြကုန်သောသူတို့သည်ပฏิစကေယဝိပဒနာတရားအလုံးအားထုတ်ကားကြိုးစားကြကိုရသည်။ ဘုရားရှင်ကိုယ်တော်မြတ်ကြီးကရှောစင်းတရားလို့တော့မအောင်မိလိုက်ပါနဲ့တဲ့ပထမယွဲမှာပညာရှာရမယ်တဲ့ပထမယွဲမှာဘာရှာရမယ်တို့တရားယွဲမှာဥစ္စာရှာဒုတိယယွဲမှာတတိယယွဲမှာဝိပဿနာဘာဝနာလို့ဆိုတော့သုံးပါးအယွဲတစ်ပါးပါးသောအယွဲမှာတခြားအားထုတ်အမှားလားဝိပဿနာအားထုတ်အမှားလား วิปัตตนาอารุธะเมอยวยตุมมาลุเปาะก้องเยล่ะปฐมอยวยมาปัญญาชาดุติยอยวยมาอุสสาชาตติยอยวยมาวิปัตตนาภาวนาลุโสติอะลยอซวาตุมบะอยวยมาตะบาบาโตอยวยมาวิปัตตนาเตยะลุอาทุบมาเนี่ยมายะล่ะปริตา
မိမိတို့ရလာတဲ့ဘဝခန္ဓာကြီးဟာဇာတိကစပြီးတော့ရလာကြပြီတော့ဇာတာဥကျင်တရားကနေပါမလားဇာတာဆိုတဲ့ဥကျင်ဆိုတဲ့တရားကလည်းပဲအသက်50 60အရွယ်ရောက်ပြီးတော့လာတဲ့အခါမှာစန္ဒီကနေရာကနေပါဖြစ်လိုက်လာတယ်ဖြူပြီးတော့မလာဘူးလားကိုယ်သဘောလားသူသဘောလားအေးစန္ဒီကနေရာကနေဖြူပြီးတော့လာတယ်ဘယင်းတွေကလည်းတွန့်ပြီးတော့လာတယ်။စံတွေကဖြူခါတွေကဂိုင်းနာတွေအတိုင်းမျက်စီတွေကမဟုတ်ဘယင်းတွေတွန့်ပြီးတိုင်းလားအိုချင်းဆိုတဲ့ဘေးတွေကလည်းကြုံရမှာလားမကြုံရမှာလားစံဖြူသွားကြွေပါရင်တွင်ခါမျက်စီမုံကြီးတုံကြီးရန်ခါခါဂိုင်းနာတိုင်းအကျော်ပြိုင်ပေါ်လားဩော်ခန္ဓာတော်သဘောဥဒရာသမင်းတွေနဲ့ရကဖြူလာတယ်။သွားတွေကလည်းကျွေးလာတယ်။ပယင်းတွေကလည်းပဲငရုံငယ်တွေရှိသေးလား။ပယင်းတွေကလည်းပဲခရမ်းသီးနေလန့်ထားသလိုပဲတဲ့။ခရမ်းသီးနေလန့်ထားတော့ဘယ်လိုနေတော့။ဟဲ့။တွန့်နေတာပဲ၊ရှုပ်နေတာပဲတဲ့။ကိုယ်ခန္ဓာကြီးကလည်းမန်နေဝကြည့်လိုက်စမ်းပါ။အသက်60 90ပဲရောက်လိုက်ငရုံငယ်တွေရှိသေးလား။เอ้สัมภูขาไกนาไทอโจเรเปี้ยงบีตะกาละโอเมแมซวนผิดแต่คาจะมาเตียโลอ้าทุฉิมมาเดซอรอหลวยบะมะล่ะโอเมแมซวนเนโอยินเมซวนดีล่ะมะซวนดอบูยาอะเต60 90ยောက်ลายะทันยังกะถะดอยูยูถะโลยะเยล่ะเลจองดอกดิผิดกุมิโอเมแมซวนเดကိုယ်ရင်မင်းမစွမ်းတော့ဘူးတတ္တရာအွယ်မှာဝိပဿနာတရားလို့အထုအမယ်ဆိုရင်လွယ်ပါမလားဒါပြင်သုံးပါအွယ်မှာတပါးပါတော့အွယ်မှာတခြားအထုအမလားဝိပဿနာအထုအမလားအွယ်သုံးပါလို့ပြောကောင်းရဲ့လားစရာဆိုတဲ့ဦးချင်းတရားကနှိမ့်ဆက်လို့အားရပြီဆိုရင်ဗျာတိလက်တွင်အမလားမအမလားဟောဗျာတိလက်တွင်အပြီဆိုရင်အိယာဖျားကစားခြင်းလို့မစားနိုင်သေးလားသွားကြည့်လို့ကသွားနိုင်သေးလားအဝေကောင်းနေကျွယ်အဝေဟောင်းနေဝေးရတယ်ပွဲနှွေရမလားမနှွေရမလားတခြားလားဗျာတိပွဲလားဗျာတိနှိမ့်ဆက်လို့အားရပြီဆိုရင်မရဏလက်တွင်အမလားမအမလားဒါဖြင့်သားဆိုသမီးဆိုပစ္စည်းဆိုနဲ့တရားအောင်မယ်ဆိုကောင်းရာရောက်ဖို့လွယ်ပါမလားဒါဖြင့်၃ပါးအရွယ်တစ်ပါးဖယ်ရမယ်တဲ့သုံးပါးအရွယ်တစ်ပါးပါသောအရွယ်မှာတခြားအထုအမှားလားဝိပဿနာအထုအမှားလားဒါဖြင့်တာရကပြကြပါစို့လို့ဆိုတော့ဘုရားရှင်ဘုရောမြတ်ကြီးလက်ထက်ဘာစကြိုပြည်ကြီးမှာမကရာတိုင်းဆိုတာရှိတယ်ဘာတိုင်းလဲလဲမကရာတိုင်းမှာမကရာမင်းကြီးရဲ့သားအရိဏမဆိုတာတာကလေးတယောက်ဖွားမြောက်ပြီးတော့မထဘူးလားတန်ကလေးတယောက်ခွားပြောင်းအောင်ပြီတော့ထတာအရိန်ဓမ္မတဲ့ဗာတယ်လဲပရိသတ်အရိန်ဓမ္မဆိုတဲ့တာကလေးခွားမြောက်တဲ့နေ့မှာပဲပုံနာရဲ့တာကလေးကလည်းတရတဲ့ခွားမြောက်ပြီးတော့လာခဲ့တာသောနကတဲ့ပုံနာရဲ့သားရဲ့နာမည်ဗာတယ်တော့သောနကဒါရင်ဘယင်းရဲ့သားဆိုတော့လေဘယင်းရဲ့သားကလည်းပဲစင်တက်မြင့်တက်မသိရဘူးလားရှင်ဘယင်းရဲ့သားဆိုတော့စင်တမြင့်တလေးတသင်ပြတော့မပြရဘူးလားပုံနာရဲ့သားဆိုတော့ဗေဒရာယေင္ကဝိဇာတတ်ဖို့မသိရဘူးလားပြောကြပါဆို35နှစ် 36 နှစ်ရွယ်ရောက်လာတဲ့အခါပုံနာရဲ့သားနဲ့ဘယင်းရဲ့သားတက္ကသိုလ်ပြီးမှပညာတော်သင်လွတ်တယ်တဲ့ပညာတော်သင်မလွတ်ဘူးလားပညာတော်တင်လွှဲပြီးတော့နှစ်ထားလေးတွေကြာလာတဲ့အခါကျတော့ရှင်မင်းသားကလည်းပဲရှင်မင်းအတ္တပြည့်စုံပြီးတော့မလာဘူးလားပုံနာရဲ့သားလည်းအင်္ဂဝိဇ္ဇာဘိညာကြီးတက်မြောက်ပြီးတော့မလာဘူးလားအဲ့ဒီလိုတက်မြောက်ပြီးတော့လာတဲ့ဆိုရင်ကိုယ့်ရဲ့တိုင်းပြည်ကိုပြန်ပြီးတော့လာတဲ့အချိန်ခါကာလတဏှာတဒါနမှာမတ်တက်ကြီးထိုးပြီးတော့အလူကြီးပေးနေတဲ့ချက်ဒီမင်းကြီးမိသားတွေကလည်းပဲမိဝဲတန်းစာတွေနဲ့ပြန်လာလာပေါ့လာတဲ့အခါကျတော့အလူကြီးပေးနေတဲ့နေရာဌာနပုဂ္ဂိုလ်တွေကလှမ်းပြီးတော့မြင်လိုက်တာဟာခိုးကလာနေတာကတော့တာမင်းညပုဂ္ဂိုလ်တွေတော့မဟုတ်တော့ဘူးမိဝဲတန်းစာတွေနဲ့ငါတို့အဲ့ခံကျွေးမွေးကြအောင်ဆိုရဲဆိုပြီးတော့မန္တတော်အတွင်းမှာအဝိအဖြူကတည်းကအနီကတည်းကခင်းပြီးတော့မထားဘူးလား
အဝဲအဖြူကတက်တဲ့အနီကတက်တဲ့ခင်းပြီးတော့ထားတာဖိမှန်တကပြုတဲ့အခါကျတော့ပုံနိုင်ရသားနဲ့ရှင်ဘရင်ရသားမန္တတော်တို့မှထိုင်ကြပြီဆိုတဲ့အခါကျတော့အရိန်ဓမ္မရှင်ဘရင်သားကအနီရောင်အဆင့်ရှိတဲ့အဝဲပေါ်မှာထိုင်နေပုံနာရတာသောနကကတော့အဖြူရောင်အစင်းရှိတဲ့အဝဲပေါ်မှာထိုင်နေဒီခါမှာပုံနာရတာအင်္ဂဝိဇာတတ်တာဆိုတော့သူကနမိတ်ဖတ်တယ်ဟာပရိနမဒီကောင်ကြီးကတော့အနီရောင်အစင်းပေါ်မှာထိုင်တာဒီကောင်ကြီးကတော့အနီရောင်အစင်းပေါ်မှာထိုင်မိနေတာတနေ့ဒီကောင်ကြီးရှင်မယင်ဖြစ်ပြီးတော့ဒီကောင်ကြီးကြောက်ကြအောင်မဲ့ပုဂ္ဂိုလ်ပဲတဲ့သောနကကနမိတ်မဖတ်ဘူးလားငါကတော့ပြင်အဝိအဖြူအောင်အစင်းပေါ်မှာငါထိုင်ပြီးတော့နေတာငါကတော့ပြင်ဒုက္ခဝေတွင်တွင်ကင်းရဖြစ်တဲ့မဲ့ညာဖုန်ညာရဖို့အရင်နမိတ်ပေးနေတာပဲရဲ့လို့ဆုံးဖြတ်ချက်မချဘူးလားပြောကြပါစို့မန္တရရတွင်မှာသူတို့ကြွေးတဲ့မွေးတဲ့အစာတော်ဒီဥစားကြတော့ကြမေတ္တာပါပို့ပြီးတော့ပြန်ပြီးတော့ထွက်လာပြန်ပြီးတော့ထွက်လာတယ်ဆိုတော့ရာဇကြိုပြည့်ရဲ့အနီဘိုးရင်တော်ရဲ့အတွက်မှာကြောက်ပြတဲ့ခိတ္တခဏနားပြီးတော့နေကြတာပေါ့ကြောက်ပြတဲ့ခိတ္တခဏနားပြီးတော့နေတဲ့အချိန်ခါကာလအဲ့ဒီဗာရာဏသီရဲ့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်နတ်ရွာဆံကံတော်ကုန်သွားတယ်တဲ့ဗာရာဏသီပြည်မှာအုပ်ချုပ်တဲ့ရှင်မယင်ကြီးနတ်ရွာဆံကံတော်ကုန်သွားတယ်ပေါ့ရှင်မယင်ဆိုတော့ဗာတဲ့လို့နတ်ရွာဆံကံတော်ကုန်တယ်မင်းကောင်းမင်းမြတ်ဒီနတ်ရွာစာကံတော်ကုန်နေတန်ဃာတော်တွေဘုန်းကြီးတွေသိတော့ဘယ်လိုပြောတော့ပြန်တော်မူတယ်ပြန်ပြန်သွားတယ်တော့မသိဘူးပေါ့နော်လူတွေကြတော့သိသွားတယ်ဓမ္မဝတ္တစသိမ့်သွားတယ်ဟုတ်လားရှင်မင်းကြတော့နတ်ရွာစာကံတော်ကုန်နေတဲ့ဟုတ်လားအဲ့ဒီလိုလောကကြီးမှာပြောကြတာပေါ့နော်ရှင်မင်းကြီးကတည်တော်တဲ့အခါကျတော့ဗာရာဏသီတိုင်းပြည်ကြီးမှာတိုင်းပြည်အုပ်ချုပ်မင်းလုပ်ဖို့အရေးရှင်ဘရင်ဖြစ်ဖို့အရေးတင်မြောက်ရမယ့်ပုဂ္ဂိုလ်ကလည်းပဲသမီးကလေးတယောက်ခွမ်းမြောက်ထားတာဆိုတော့သမီးဆိုတော့လည်းတိုင်းပြည်အုပ်ချုပ်မင်းလုပ်ဖို့ရင်မတော်သေးတာနဲ့ပုံနှကြိုးပုံနှဖြူတွေခေါ်ပြီးတော့ဖို့သွင်းရတာပုံမှာမင်းမြောက်တန်းစားပြီးတင်ပြီးတဲ့ကံကရှင်ဘရင်ပြုမဲ့ပုဂ္ဂိုလ်ထွက်ပြီးတော့မရှားကြဘူးလားအဲမင်းမြောင်တန်သာတွေတင်ပြီးတကလာဒုရိယာဆုံးစွာတိမှုတ်ပြီးတကလာဘုသွင်းယထာကြီးထွက်ပြီးတော့လာလိုက်တာအဲ့ဒီအခါမှာကြောက်ပြတဲ့မှာနေကြတဲ့အရိန္ဒမနဲ့သောနကအရိန္ဒမကြီးကတော့အိပ်ပျော်နေတာပေါ့သောနကကကိုယ်စီမှာဥတီပြီးတော့လာနေတဲ့ဘုသွင်းယထာကြီးကြည့်ပြီးတော့သူကစဉ်းစားတယ်ဟာငါတို့စီကိုတော့ဘုသွင်းယထာကြီးတန်းပြီးတော့လာနေပြီမဟုတ်မှလွယ်ရောဧကန္တရိန္ဓမာကြီးတော့ရှင်မယင်ဖြစ်ပြီးတော့ဒီကောင်ကြီးကယောက်ျားတော်မဲ့ပုဂ္ဂိုလ်ကြီးပဲသူကယောက်ျားမဲ့ပုဂ္ဂိုလ်ကြီးဆိုပေမဲ့လည်းပဲငါကလည်းပဲသူ့အနီးနားနေရင်မူကြီးမတ်ရအနေကလည်းပြီးငါပါယောက်ျားနေလေအုံးမဲတဲ့မဖြစ်ချင်ဘူးတဲ့သောနကကယောက်ျားတက်ကဆင်းပြီးတက်ကလာခြုံထဲမှာပုံအောင်ပြီးတော့နေတဲ့ဒီကမှာဘုဒ္ဓရာကြီးကကျောက်ဖျားရဲ့အနီးနာမှာရောက်ပြီးတော့လာတယ်ဗျရှင်ဘရင်ဖြစ်တာကြောက်ကြတာလေသူတော်ကောင်းရဲ့အမြင်နဲ့ကြည့်တော့မဟုတ်ပြီဘူးလားရှင်ဘရင်ဆိုတာကလေလွယ်ရမမဟုတ်တာပဲတိုင်းရင်ပြည်မအေးချမ်းဘူးဆိုရင်လည်းပဲသူတော်ဝင်ဖြစ်မနေဘူးလားတိုင်းသူပြည်သားတွေစာရင်တောက်တာမပြည့်စုံဘူးဆိုရင်လည်းသူတော်ဝင်ဖြစ်မနေဘူးလားတိုင်းရင်ပြည်မตายရဘူးတိုင်းသူပြည်သားရဲ့ပုံမှာရင်ဝယ်သားကဲ့သို့မဆောင်းရှောက်ရဘူးလားတိုင်းသူပြည်သားရဲ့ပုံမှာရင်ဝယ်သားကဲ့သို့ဆောင်းရှောက်ရမယ်ဆောင်းရှောက်ရလားညီလို့ပါလားရင်ဝယ်သားကဲ့သို့ဆောင်းရှောက်မယ်တဲ့မင်းကောင်းမင်းမြတ်ကြီးကဟုတ်လားအဲ့ဒီလိုဆိုတော့သူ့မှာအလုပ်တရားရှုံနေဘူးလားဟိုကလည်းတမျိုးတရားလည်းတဘောတခြားတိုင်းတစ်ပါးကလည်းလာပြီးတော့တိုက်ခိုက်ကိုတိုင်းပြည်လူမှလည်းပဲအဲသူ့စိတ်ထဲမှာလေစိုးရိမ်နေတာဒါကြောင့်သူတော်ကောင်းတို့ရဲ့အမြင်နဲ့ကြည့်တော့ရှင်မင်းဆိုတာကြောက်ကြတာတဲ့။ဘာကြတာတော့ကိုင်းပြောသည့်အာလျော်စွာပုံသွင်းယထာကြီးကကြောက်ပြန်နားမှာရောက်ကြောက်ပြန်နားရောက်ပြီးတော့လာတဲ့အခါကျတော့
ဘုသွင်းရတဲ့ဘုံမှာပါလာတဲ့ပုံနဲ့ညို့ပုံနဲ့ပြူတွေကကြောက်ပြာကြီးကိုလက်ရရင်လက်ပြီးတကလာကြောက်ပြာတဲ့မှာစက်ကိုခေါ်ထားတော်မူပါဗျာကြောက်ပြာတဲ့မှာစက်တော်ခေါ်နေတဲ့အသင်မင်းသားထားတော်မူပါကျွန်ုပ်တို့ရဲ့ဗာရဏသီတိုင်းပြည်မှာတိုင်းပြည်အကျော်မင်းလုံးပဲပုဂ္ဂိုလ်မရှိသည့်အတွက်တာကြောင့်ဟောဒီဘုသွင်းရတာပေါ်မှာပါလာတဲ့မင်းမြောက်တန်သာဘုရားတော်ရာမျိုးကိုဝစ်ဆင်ပြီးတကလာကြွတော်မူပါထားတော်မူပါမနှုတ်စော်ဘူးလားအဲ့ဒီတော့နှုတ်ဆောင်လိုက်တဲ့အခါကျတော့အရိန္ဒမကြီးအိယာကနှုတ်ဘုသွင်းယထာပေါ်မှာပါလာတဲ့ပုံနဲ့ညိုပုံနဲ့ဖြူတွေကတိုက်တွင်းနေတဲ့စကားကြားလိုက်ရတဲ့အခါကျတော့ရှင်ဘယင်ဖြစ်မယ်ဆိုတော့ဝမ်းသာမလားဝမ်းနေမလားမမှန်ဖြေသားရှင်ဘယင်ဖြစ်မယ်ဆိုတော့ဝမ်းသာမလားဝမ်းနေမလားဟောကြည့်ကလေးဩမှာဆိုတော့ဝမ်းသာတာပေါ့ဝမ်းနာတာနေတာသူကြောက်ကြမယ်ဆိုတာသူသိရလားမသိတာမုဂုတ်တဝကနေတော့ဒါပြောလိုက်တော့တန့်ဖြီတာပဲမသိတာပါပါလေမသိမအဝိဇ္ဇာကဖုံးထားတဲ့အခါကျတော့သာသမီလင်ကမဇနီးမယားစင်မင်းကျွဲ့တော်ဆင်ရွှေရဏယာတုအာနာမေမောတာယာပြီးတော့နေတာကြောက်ကြတာသူသိပါမလားဒီကမှာပြောကြပါတော့ဘုသွင်းရတာပေါ်မှာဟောဒီအရိန္ဒမကြီးမွန်းဝဲတန်းစားကြီးဝစ်စင်ပြီတကလာပါသွားပါပြီ။ပါကြခြင်းလို့အေးသာသမီလင်ခင်မဇနီးမယားစင်မင်းကျွန်းတော်အချွေရံမောင်းမမိတ်တန်ဒီနဲ့ပြောမနေဘူးလား။ပြောနေလိုက်တာအမေကြီးမေ့နေလိုက်တာဝိဇ္ဇာကဖုံးမနေဘူးလား။အဝိဇ္ဇာကဖုံးနေတာအဝိဇ္ဇာဖုံးနေတဲ့ခါကျတော့ဒုက္ခဆိုတာမသိဘူးဟုတ်ကလားသာသမီလင်ကဲမွယ်ဇနီးမယားဆင်မင်းကျွန်းတော်ဆင်ရွှေရဏယာလူအာနာမေမောတာယာပြီးတော့နေတာသိလို့လားမသိလို့လားမသိတာကဘာပါလဲပြုတ်လို့တာကသင်္ခါရအကြောင်းခံပြီးတော့နာမည်ဆိုရင်ဘဝခန္ဓာတွေရမှာလားမရမှာလားဩဒါဖြင့်သာသွဲသမီးဆွဲပစ္စည်းဆွဲနဲ့အပျော်ကြီးပြောပြီးတော့ငါကုငါဟာငါပဲငါမြဲတယ်လို့အမှန်မှန်နေတဲ့အတ္တမာမာနဒိဋ္ဌိရှိမနေဘူးလားအဲ့ဒီဒိဋ္ဌိဆိုတဲ့တရားရှိနေရဲ့စိတ်ကူကရှိမှာလားမရှိမှာလားဩတိုင်းရဲ့ပြည်ရင်ငါချမ်းသာဘာတွေလုပ်ပေးမယ်ညာတွေလုပ်ပေးမယ်စိတ်ကူတွေရှိနေတာလေအဲ့ဒီစိတ်ကူရှိမဖြတ်ရင်ဆင်းရဲနဲ့ငရဲကင်းမှာမလားသောတော်လည်းပဲရလာတဲ့ဘဝခန္ဓာရှင်မင်းဖြစ်မယ်ဆိုတော့ตายနေတာပေါ့ဟုတ်ကလားตายနေတယ်ဆိုတော့အရိန္ဒမပုဂ္ဂိုလ်ကြီးပါသွားတဲ့အခါကျတော့ခြုံပုံထဲကသောင်းကဟာငါတငယ်ချင်းတော့ကြောက်ကြပြီဟဲ့ဘာကြပြီတဲ့တော့သူကကြောက်ပြထဲမှာတခါပြန်ပြီးတော့ထိုင်ပြီးတကလာတရားအလုံးအာထုတ်တယ်ဘာအာထုတ်ကလေကြိုင်တရားလို့အားထုတ်ပြီးတော့နေလိုက်တာထွက်သွားတဲ့လေလေးကိုသိဝင်သွားတဲ့လေလေးကိုသိစောင်းပြီးတော့မကြည့်ရဘူးလားထွက်လေကဝင်လေပြောင်းဝင်လေကထွက်လေပြောင်းမြဲတဲ့သဘောလားမမြဲတဲ့သဘောလားမမြဲတာကတခြားလားအနိစ္စလားသိလာတာကတခြားလားမကသစ္စာလားဟောထွက်လေဝင်လေလေးကိုစောင့်ကြည့်နေရင်မထွက်ပါနဲ့လို့ပြောလို့ရရဲ့လားမဝင်ပါနဲ့လို့ပြောလို့ရရဲ့လားကိုယ်သဘောလားသူသဘောလားအတ္တလားအနတ္တလားအနတ္တလက္ခဏာထင်ရှားပြီးတော့မလားဘူးလားဩဒါဖြင့်လေကလေးရှူဆိုင်မှုတ်တုံနေရတာကိုပဲဒုက္ခပြသလားဒုက္ခပြသလားအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာရဲ့သုံးချက်ညံအောင်ရောက်မလားဘူးလားအဲ့ဒီလိုတရားလို့အထုံးနေရင်လည်းအနိနာမှာရှိတဲ့သစ်ပင်ကအပေါ်ကသီးရွက်ကလေးတွေဖက်ကနဲ့ဖက်ကနဲ့ဖက်ကနဲ့ကြွေကြကျွေကြလာတဲ့တိရုပ်ကလေးတွေကြည်ပြီးတော့သောဏကဟာအကြီးစားအဝိညာဏကအတ္တမရှိတဲ့တိရွက်ကလေးတွေတော်မှသစ္စင်ညိုကျိုးပြီးတော့ဖြစ်ပြီးပြည့်ရပါသလားတိရွက်ကလေးတွေတော်မှပျက်စီးခြင်းသဘောရှိပါသလားအော်အတ္တရှိတဲ့ဒီခန္ဓာကြီးဆိုရင်ဘယ်မှာပြောပွေရဖြစ်နိုင်ပါတော့အနည်းလို့ခန္ဓာဝိညာဉ်မလဲဘူးလားเอขันธากุญญ์ลဲပြီးတကားလားတရားအလိုကိုဆက်ပြီးတော့အားထုတ်လိုက်တာဖြစ်ပြက်ကဘာသစ္စာသိတဲ့ဉာဏ်ကပယ်သွားတာကသမုဒိယပယ်တော့ဇာတိဇာရမနာသောကပရိပါမိမငြိမ့်ဘူးလားငြိမ့်သွားတာတခြားလားနိရောဓသစ္စာလား
เอ้ยดิสาลีจะได้ใจเนี่ยบ่ถ้วยพี่รอพี่ๆดีเมียพี่ๆดีหมกพี่ๆดีซ้อพี่รอตอดาบันดีเด้ตาธนะพระอาคาจ้ะรอปิสิกาพุทธาบ่ปิสิกาพุทธาพี่ไม่ตอดอูล่ะตอดาบันดีไม่ตอดอูล่ะถ้าเพียงตอดาบันตอนกะดีตอดะปิสิกาพุทธาผิดตอดเด๋ซื้อยิง โยคีตัวเราเนี่ยตุ้ยเสียชาชีไล่ซะตุ้ยเสียบดุโลถิ่นเลยตุ้ยเสียบดุโลถิ่นเลยไอ้ลูกอศีปัญญาโลกล่ะอศีทีลาสาระล่ะอศีสติล่ะล่ะไม่รู้ล่ะตุ้ยเสียก็ตึกหยั่วเลยอ๋อตึกหยั่วเกลิปักกันเนี่ยปักกันเนี่ยจุยไม่จ๋าอูล่ะจุยจ่ะนี่แหละ อวิญญาณะก็อัตตมัชชิเตตะยั่วกะเลนี่ตัวมาเตสิญโจโจพี่รอจุยจ้ายาบากะล่ะอัตตัชชิเตขันธ์ซวยเบมาเปาะบ่อยาผิดไหนบารวานีขันธ์อวิญญาณแห่จิขันธ์อวิญญาณแห่จิไล่เตคาจ่อรอผิดๆดิเมผิดๆหมกผิดๆดิซ้อพี่รอตอดาบะมะดีบุล่ะเอ้ตาธนาพระอาคาซ่อรอปิสิกะพุทธะผิดพี่รอนันตมุไลมาตะเรนตงเน่ ตอนนั้นก็เตียรุเตียนเนี่ยได้ย่ามาตั้วบุล่ะเอตูก็ดาเตียรุเตียนเนี่ยได้ย่านี่ดาโหมาอรหันตมัจจิก็တော့มอมมะเมตตานีเนี่ยนั่นတော့အတွက်မှာအပျော်ကြီးပျော်နေလိုက်တာဒါနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့မောင်မမေတ္တာနေနဲ့ဒါသမီးလင်ခင်ဘွယ်ဇနီးမြတ်ဆင်မြွှန်တော်ဆင်ရွှေရတနာယာဓုအာနာရီမေမောတာယာပြီးတော့ပျော်နေလိုက်တာအပျော်ကြီးပျော်မနေဘူးလား ตีโลละมาตีโลละมาตีดากะบาบาเลยอวิชชาพุ่งลําพี่ตะกาละโกนาติทุกข์โกเปี่ยวพี่ตะกาละอ๋อเปี่ยวจี้เปี่ยวนี่ไล่ดาเปี่ยวจะบาตัวอัตตกะเล้กะ60คนเสยอยู่ยောက်มะล่ะบุล่ะ60คนเสยอยู่ยောက်ล่ะดิตัวก็อเปี่ยวจี้เปี่ยวนี่โดมเเกามะหมองไว้มาดองไซ้โลมะณีบุล่ะ ถ้าจะสไลซ์มาตัตตวะเนี่ยไล่ซาเผอเพกามะหมองไว้ดองไซ้ลงนี่กามะหมองไว้มาดองไซ้นี่ล่ะเอ๊ะกามะหมองไว้ดองไซ้นี่ล่ะซ้ําไม่ไหวไอ้ไม่เผอซากองเย็นไม่ซะยะไอ้กองเย็นไม่เอ๊ยยะได้พี่โอจุไม่เลวอ่ะล่ะล้วยเลยล่ะเนี่ย ถ้าจะตรองกองโลยะอเมนเนี่ยจี้တော့บาจ่าดาเด้บาจ่าดาเด้จุบย่อดาหมดเนาะเค้าเนี่ยรู้ย่อดาฮล่ะถ้าจะสไลด์ตาตะวะเนี่ยไล่ซาเผอเพกามะหมองไว้ดองไซ้ลุนี่อายุตกเลยเสียชุเสบูเว มาลวยด้วยวิเศษตันตาเวเค้าเนี่ยดูอตันแลเน่ดาเปียว่าวีดีโอเยยย้ายดาจุกก็อ้าไม่เอาสุดาตัตตวะเนี่ยไล่ซาเผอเพมะได้กันซาดาได้อะไรเบยอกเอลุลุไล่ซามาตัตตวะเนี่ยไล่ซาเผอเพกามะหมองไว้ดองไซ้ลุนี่ อายุเดลเยชุเสบุเวมะลวยด้วยวิเศษตันตาเวนิสินไลซะไม่มาอายุมะเพ็ดไหนเวเวทเถตงตงตนาสะกวนละเงินจุยจง อาจารย์ไล่ล้วยไปมะก่อเออวิสาพุ่งพี่รอตนาอฉอก้าวน่ะไล่ลูกกุมมะล่ะเอชาไลยะไล่ปုံตั้วไล่ม้อไห่มะซ้องสิเจอีนอกซะเนาะม้อนี่ล่ะชาไลยะไล่กုံตั้วไล่ม้อไห่มะซ้องสิเจอีหละอีตะเพียง อวิชชาก็พุ่งถ่าတော့อเปี่ยวจี้เปี่ยวနေတာပဲเนาะမောင်မမေတံနေနဲ့သာသမီးလင်ခင်ဝဇနီးမြာဆင်မြွှန်တော်ဆင်ရွှေရတနာယာတို့အာနာတွေနဲ့အเปี่ยวจี้เปี่ยวနေတာအသက်က60ခွန်းဆယ်အရွယ်ရောက်လာပြီဟုတ်ကဲ့လားခေခမ်းမာလေးပြည့်စေကဘုရားသောနကကစဉ်းစားတယ်ဟာငါရဲ့တငယ်ချင်းတို့တိုင်းပြည်ကလာတော့ကတော့တို့နှစ်ယောက်လာခဲ့တာပဲ
ငါတငယ်ချင်းကြီးအရိန်ထဲမှာပေမြနေရပါလေငါတငယ်ကြီးအရိန်ထဲမှာပေမြနေရပါလေတော့ငါကတတိမြဘူးလားသူကတတိရနေတာဟိုကအရိန်ထဲမှာကြီးကကာမမှောင်ဝိုင်းမှာဗာဆိုင်နေတော့ထောင်ဆိုင်နေတာအမေကြီးမေ့မနေဘူးလားဟေးဒီကာမတော့ငါကကြောက်ပြတယ်မှာ ဇာအင်္ဂါနဲ့ကြွပြီးတကားလာတရင်တုံးနေပြီးတော့ထိုင်နေတဲ့အချိန်အရင်ကမှအကြီးကစဉ်းစားတယ်ဟာငါလည်းပဲအသက်က80ကျော်80နီးနေပြီငါတို့တိုင်းပြည်ကလာခဲ့တော့ငါတို့နှစ်ယောက်လာခဲ့တာငါတငယ်ချင်း3နှစ်ကပဲမြန်းနေရပါလေတဲ့အဲအသက်59နှစ်ကနေထွက်လာတာ80 80ရွယ်မှာတတိယတဲ့အမေကြီးမေ့မနေဘူးလား ကမ္မမောင်ဝိုင်းမှာပါဆိုင်နေတယ်တောင်ဆိုင်ပြီးတော့နေတာအမေကြီးမိတ်နေတာအဲ့တော့ငါနဲ့လူလာတဲ့သောနကငါတွေ့ကျင်လိုက်တာဆိုတော့လူပြောင်းရှာတဲ့ပေါ့ဗျာတချင်းရေးစရာဆရာအကျော်မော်ကြီးခေါ်ပြီးတော့တချင်းအဆက်ခိုင်းနေလူပြောင်းရှာတဲ့တချင်းဘာတချင်းတော့လူပြောင်းရှာတဲ့တချင်းလေးများမကြားကျင်ဘူးလား ကြကြင်ဥပညာလောကဆိုခိုင်းပါစင်ပြေပါကျွတ်တို့ကလေးဆောင်ကမရဘူးတချင်ကြတော့ဟုတ်လားဟုတ်လားကြကြင်လည်းကြုံလည်းတတ်တလောက်တော့ဆိုပြသေးတာပေါ့ဗျာနော်ကြကြင်နားစင်ပေါ့ဟုတ်လားတတ္တသုတ္တဝါတတ္တံဓမ္မိသဟတံဒိဋ္ဌသောနကံဒီနာနဲ့တခြားဖြစ်သွားပြီတတ္တသုတ္တဝါတတ္တံဓမ္မိသဟတံဒိဋ္ဌသောနကံ ကောမေသောနကမက္ကာတိတာယံပန္တုကိလိတံဘောတိုင်းသူပြေသာအိုလူအများတို့မေထိရှင်နာရှင်ငါပြန်သည်ပန္တုကိလိတံဖုံဖုံနေတွင်ဘုံငယ်စဉ်ကနေစဉ်တွင်လဲဆောပဲဖြစ်သောတာယံသောနကဆွေတော်သောနကကိုအခါသည်သတင်းစကားပြောကြပါအံ တသာသောတဝသတ္တံဓမ္မိသာသန္တိတသောနကံကောမေသောနကမက္ခတိတာယံပန္တုကိလိတံဘောတိုင်းသူပြိသာအိုလူအများတော်မေထိရှင်နာရှင်ငါပြန်သည်ထိရှင်နာရှင်ငါပြန်ဤပန္တုကိလိတံဖုံဖုံနေတွင်ဖုံငယ်စဉ်ကနေစဉ်တွဲလဲဆောပဲဖြစ်သောတာယံသောနကအဆွေတော်သောနကကိုကောအပေသူသည်စင်ညာမောကြပိုင်မိုင်သိစွနိုင်ပါအနိ သာသနာမိသည်မြို့ရွာယတေသာ၌နေပါလေကြောင့်တရင်ကောင်းကိုတော်တော်ဝါကြရသည်ပြည့်၍အာရောစင်တသာပြောကြလာတော်သူအားတတန်စုမိတရားကြသပြာကိုဓမ္မီဆုလချာကငါပေးပါအံ။သာယံသောနကဆွေတော်သောနကကိုဒိဋ္ဌံဒိဋ္ဌောတိမြည်ဤမြည်ဟူ၍အာရောစင်တသာပြောကြလာတော်သူအားသဟာတံစုဝေတထောင်ဆုလက်ဆောင်ကို ဒါမီဆူလာချာကပေတော်မူလိုက်ပါတော့အာန္တတိအရိန္ဒမရှင်ပြည်ကြီးတချင်းဆက်ခိုင်းပြီးတော့လူပြောင်းရှာတဲ့တချင်းအဆုတ်ခိုင်းတာဗောဗျလူပြောင်းရှာတဲ့တချင်းလာပြီးတော့ကြောင်းကြမယ်ဆိုစုငွေတရားတဲ့စုငွေတစ်ထောင်နဲ့မကျင်ညာဘူးလား အဲ့ဒီလိုကျင်ညာလိုက်တဲ့အခါကျတော့ထင်းကုန်သမာဆူလပင်စကဆိုတဲ့ပုဂ္ဂိုလ်လေးကဟာဆူလိုက်တာမြို့ထဲမှာလှည့်လေပြီးတော့ဆိုတယ်တောထဲမှာလှည့်လေပြီးတော့ဆိုတယ်တတသောတဝါတတံဓမ္မိသာသန္တိတသောနကံကောမေသောနကမက္ခတိတာယံပန္တုကိလိတံလို့အဲ့ဒီလိုလှည့်လေပြီးတော့ဆူလိုက်တာသောနကတရင်သုံးနေတဲ့ကြောက်ပြန်တာရောက်သွားတဲ့အခါကျဟဲ့ဆူလပင်စကလာသားပါဦး မင်းဘာတချင်းနေဆိုနေတာတော့မှန်လားပါဗျာဘုရားတပည့်တော်တရားမဟုတ်ပါဘူးဗျာဘုရားတပည့်တော်တို့တိုင်းပြေအောင်ကြောင်းမင်းလုံနေတဲ့အရင်ကမှရှင်မင်းကြီးကဟောဒီလူရောက်ရှာခိုင်းနေတာပြောပြနိုင်ရင်စုငွေတရားပါတယ်ဗျာဒိဋ္ဌခေါ်ပြီးတော့လာနိုင်မယ်ဆိုစုငွေတတောင်ပေးမှာပါတယ်ဗျာဒါဖြင့်မင်းဒီတချင်းရဲ့ဖြစ်ကိုမင်းသိရလား တပည့်တော်မတွေ့သေးပါဘူးဗျာမသိသေးပါဘူးဗျာဒါဖြင့်မင်းသိကျင်သလားအရှင်ဖုရားကြာသလားဗျာတပည့်တော်သင်ပေးပါဗျာစွန့်ငွေတထောင်ရမယ်ဆိုတော့ဘယ်လိုလဲဗျာအများဆုံးအသင်ခိုင်းဘူးလားဒီကမ္မသောနကကတချင်းရဲ့အဖြေလေးကိုသင်ပေးတာဟုတ်ကဲ့လား မရှာသောတဝါတတံတေဟိသဟတံဒိဋ္ဌသောနကံအဟံတေသောနကကေတံ
อหันติโตนะเกเกตันตะตันติโตนะเกเกตัง มัชฌะสุตตวะตะตันติอิตะหะตันติตะโตนะกัง อหันติโตนะเกเกตันตายังปันตุกิลิตัง มหาราชะญาโตมินจิ เตติมิญจิอิปันตุกิริตังปงปงเนรวินหงเสงกานิสินตเวเลยะสวะเพตตาทาหยังโตนกะอสวยรโตนกะโกฎักกิตะเลยอกทาบารมีพะยาทาหยังโตนกะอสวยรโตนกะโกไฉฏันไฉฏติโกไรไฉฏฏฏิหุ่ยอารอสินตตาปโยจะลาตวะจโนกาทาตังสุเวตะทองสุเลสังโกเตหิ กรุณาศีลตาเมตนาอรหันต์บารอพะยาตะเจอเมลีเนี่ยอภิไก่ตัวรอส่งล้วยตะเจลีဖြစ်ตัวล่ะบ่เนาะเอ้ตนกะตะเจลีตีไปเปาะเมดีตะเจโหเมซูตัวนั้นรอတွင်ยောက်อองตัวตนกะปิสิกาพุทธเจ้าพะเทมาရှိတယ်ဆိုတော့အကြောင်းမြန်းမြန်းသွားပြော อะไรเนี่ยว่าရှင်ဘုရင်ကြီးအမြန်ဆုံးကြောက်စွာရဲ့အနီမှာလာရောက်ခဲ့ဖို့အရေးကြောက်ဖြာရဲ့အနီမှာလာရောက်ခဲ့ဖို့အရေးသွားပြီးတော့သတင်းဆက်ကပြောကြပါဆိုတော့ဟောဆူလာပြင်ဆက်ကသွားပြီးတော့နန်းတော်အတွင်းမှာသွားပြီးတော့မပြောဘူးလားနန်းတော်အတွင်းသွားပြီးတော့ပြောတဲ့အခါကျတော့အမြန်ဆုံးလာခဲ့ဖို့ပြောပြပြောညာတော့လဲပဲသောနကတွေ့တယ်ဆိုတာဝန်သားအရာဖြစ်တာတော့မှန်ပါရဲ့သို့တော်ရှင်ဘုရင်ဆ
Simeon the contract, Beggy delete each other. Simeon, so you don't know Yala. Eh, to the dog is winning. Now got some shop in it. No, now got some shop in it as a coroner, billing in it. Lara, go, yeah, Hogala. Eh, China in them laula. Send them in that in it. Okay, I'm laula. Simeon, so that Lula Dolu Yala. Amalie, Jodo, Lanky, Maki, Dora, come here, do me and do you, Lee? Who I mean, let me do you? Ah, I see an evil. We I mean, let love is on you. We want it all out of you. Hey, Jama, eh, Bagay, big guy, I'm going to Roma. Penny, I'm a Guavala. Puny to Roma, ah, big guy, ah. Tapi mabunya meji ya, na sahaja. Ha, menu halal wah, kanali lara gue dogo, ni mnya wala, apunya mala bega. Kamu ada jiran hari ni macam ni sah, jiran hari ni apa yang jiran lah, amya semua, tiang jiran lah amya semua, tiang bi bi amya do, tengah jiran amya so, time biar ujung milau dia bogo ne bi amya do. Tapi babi lo bagi bekar juga. Pungi mialah ya, dulu bega mah. Oh lah, eh, lu yerana ne, tangga yerana beringan ya. Tangga yerana mial deh. Oh gelar, dari sana lu ne berdua mial. Lu ne tangga ne berdua mial. Ada bagi bekar, tidak hamil. Mia dalam biaya, no? Kesih diro. Oh, dah biar dulu garamari. Simian suraga, acan yang ini ne, bilin ini ne, asong show ini ne, sienda mienda ini ne, doa ya bula. Ini papi lu doa dah ne, lu suruh dulu malam be. Time biar ujung melu ni dah suruh, yang duriya wine ni dah. Asong show ni ne, doa ya bula. Dah jauh dulu kau nu ye, mien ne jiro baca lah. Ye di ne biar dah malam ya. Desa mana biarlah, caw jari lu tu orang tu mien ciri, mama mula, kebiasa baru biar ini masih mien ji, ah senam ini ada ni jawab biar lalai dah, jawab biar lalai dah. Doa nega dia lu atau biar, dama bang wenzam biar ni dia ni ama jawab biar melalui. Kan yau biru lari esro, madu ya lari jalan abi ubiak. Tengah jin ya lepsi deh esro, alabat dan labari membiola. Adi cima tona kaga senjare. Cima ya lah, cinta ya lah. Kan dulu ni balai ya alabat dan labari bioni ro, tona kaga senjare ha. Di kau ni kaga sekali ting miani lu rom, mampir bu. Di kau ni ada juga abi, mimpalau si bilai. Aku ni sejodoh abi.
ဟာမင်းအသက်ရွယ်ကြီးပါပြီလားမင်းအသက်ရွယ်ကြီးပါပြီလားမင်းအသက်ရွယ်ကြီးပါပြီလားမင်းအသက်နဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့မောင်မမိသားတွေနဲ့မူကြီးမယားနေနဲ့မင်းအပြောကြီးပြောနေလိုက်တာကွာတဲ့တေးချင်းဆိုတဲ့တရားကကျောင်းသားမှာကန့်နေပြီတဲ့မင်းအချိန်ကမရှိတော့ဘူးတဲ့ငါတို့ကိုကြည့်လိုက်စမ်း စာမင်းကိုရိတ်ပဲပြီးတော့ဝါရဲစင်းမြန်တင်ကဝယ်ပြီးတော့ထားတာဝိတ္တအတင်းကားလည်းပဲတိတ်ခေါဆိုးစားတဲ့အခါကျတော့လေသူများလှူပဲသူပဲစားရတယ်နေရပြန်တော့လည်းပဲတိတ်တွင်ဝါတွင်ရှိရင်ကြောင်းလို့မပြူပြီးတော့နေရတယ်ဟုတ်ကလားအေးအဲ့ဒီတော့ငါတို့ရဟန်းဘောကအင်မတန်ချမ်းသာတာကွာအင်မတန်မှချမ်းသာတာအင်းများတာ မင်းအသက်ရွယ်80ရောက်နေပြီဆိုတဲ့အခါကျတော့ငါတို့ယဟန်ဘောကိုမင်းမြင်ပြီးတော့ကြည်လိုက်စမ်းပါအင်မတန်မှချမ်းသာတာကွာအာဒါကတော့ကိုတော်တို့အလုပ်ပါတပည့်တော်နဲ့မဆိုင်ပါဘူးတဲ့ဘုရားအလောင်းတော်တပည့်တော်နဲ့ပါတယ်တော့မဆိုင်ပါဘူးတဲ့ဒါကိုတော်တို့အလုပ်ပါတဲ့ပြောလို့နားချလို့ရရလားဘာဖုံးနေလို့ အဝိဇ္ဇာကဘုံမြေတကလာသာသမီလင်ငယ်မစင်းမြာစင်းမြွဲ့တော့ဆင်ရွှေရနာယာရုအာနာရိမေမောတာယာပြီတော့နေတာသောနကတရားဟောလို့ရရဲ့လားဟမ်ဘုရားရှိလေဟောရမှာဟုတ်ပါဘူးဟုတ်လားဟုတ်လားအေးတန်ဝေကမရဘူးဒါဘုရားအလောင်းတော်ဘုရားအလောင်းမိုင်လုံးကြီးမနေဘူးလားမိုင်လုံးကြီးမနေဘူးလား ไมลงนี่တော့แท้อุ้มมาบ่ครับเนี่ยတော့จี้นี่บาเด้พระอาจารย์ญาติมาเนี่ยดูจ้าเด้ครับโอเคตลอดอล้วยอล้วยกูไจ้แต่โยคีนี่เว้ยยีตองท่องต่ายมาบ่ผิดเลยเอ๊ะไมลงไม่จี้หูล่ะโหลไม่หลบอย่าไมลงนี่တော့แท้อุ้มไมลงจี้พี่รอนี่ไล่ตาถ้าก็รอโกรอรุหลบบาเด้ตะบี้รอรุไม่ใส่มาพูเด้หอกล่ะ တရားဟောလို့ရရဲ့လားမရဘူးဒီခါမှာသောနကကစဉ်းစားတယ်ဒီကောင်းကြီးဒီတိုင်းသာဆိုတော့ငါမဖြစ်ဘူးဥပမာနဲ့ပြောမှဖြစ်မယ်ဟဲ့အရိမေမငါဥပမာပြောမယ်ကွာလောကမှာမြေကြီး၅၀ရှိတယ်ကွာခင်ငါတို့ရမူနာတို့အာစီရာဝတီတို့မဟီတို့မြေကြီး၅၀ရှိတယ်ကွာအဲ့ဒီမြေကြီး၅၀ထဲမှာစင်သေးကောင်းကြီးမျောပြီးတော့ပါလာတယ်ကွာတဲ့ ပါသေးကောင်းကြီးအဲဒီစင်သေးကောင်းကြီးမျောပြီးတော့ပါလာလိုက်တာစင်သေးကောင်းကြီးကိုမယ်မောတာယာပြီးတော့ကြီးကန်းကြီးကစင်သေးကောင်းကြီးမဲ့ပြီးတကားလားစီးနေလိုက်ပါပြီးတော့မလာခဲ့ဘူးလားစီးနေလိုက်ပါပြီးတော့လာခဲ့တာလက်ကုလာမှာတောင်းနေကန်းနေတော့မတွေ့ဘူးလားတွေ့ပြီတွေ့냐တော့လဲစင်သေးကောင်းကြီးကိုမဲ့ပြီးတော့စီးလာတယ်ဆိုတော့သူပြန်သားနိုင်ရဲ့လား ကြီးကကြီးကသားရနေလိုက်တာအစာစားရင်အသားတွေကိုသောင်းမယ်အပျော်ကြီးပြောပြီးတော့စီးနေလိုက်ပါပြီးတော့မလာဘူးလားကဲမျိုးပြီးတော့ပါလာတယ်တောင်းနေကန်းတွေတွေ့ပြီးတွေ့냐တော့လဲသူပြန်သားနေရလားဟောသမုဒ္ဒရာပင်လေဝရောက်မလာဘူးလားသမုဒ္ဒရာတွေလည်းရောက်ရောအင်မတန်မှကြီးတဲ့ယူဇနာ200လောက်ရှိတဲ့တီမီတို့တီမီပင်လာတို့အာနန္ဒာတို့ ငါကြီးတွေကလေခီစင်သေးကောင်းကြီးကိုတလုတ်တလုတ်ဆွဲပြီးတော့စုပ်ချလိုက်တာစင်သေးကောင်းကြီးဘာဖြစ်သွားသလဲမြုပ်သွားတာမြုပ်သွားတဲ့အခါကျတော့ကြီးကောင်းကြီးခိုးခိုးရမမဲ့ဘူးလားဟာသမုဒ္ဒရာတွေဆိုတော့အရှင်တော်တော်မြတ်ပြန်နေပြန်ပြန်ညာတော့လည်းပဲအတောင်ကမိဖို့ဟုတ်တောက်ပြီးတကလားရိုးရိုးသေးတာလားသေးချင်းသိုးသေးတာလားအရိနမားတဲ့မိမလည်းထုံနေတူစွာပဲ သာသမီလင်ကမွေစနီးမြာစီမင်းကျွန်းတော်ယာဒူအာနာဆိုတာကစင်သေးကြီးနဲ့တူတကွာမင်းကတော့ကြည်ကန်းကြီးနဲ့တူတကွာမင်းစင်ကောင်ကြီးကိုမဲ့ပြီးတော့နေသလိုသာသမီလင်ကမွေစနီးမြာစီမင်းကျွန်းတော်စင်ရွှေတနေယာဒူအာနာနေမဲ့မောသားရပြီးတော့နေမယ်ဆိုရင်အခုမင်းပင်လေဝရောက်နေပြီကွာပင်လေဝကြီးကတင်ကုန်းတင်ញိုင်းကုန်းပင်လေဝကိုမင်းရောက်နေပြီအချင်းရှိသေးတယ် သာသနာတော်ရင်းနဲ့မကြုံဘူးလားလှုပ်ဘွားလည်းမရဘူးလားပြန်ချင်းပြန်တော့ပြန်မှမင်းအကျိုးရှိမယ်သောနကကတရားမချဘူးလားတရားချပဲချညာတော့လည်းပဲမင်းသင်္ချိုင်းဟိုဒီဟိုသောပင်လဲဝရောက်နေပြီသမုဒ္ဒရာထဲမှာရောက်တဲ့အခါမှာစင်သေးကြီးမြုပ်သွားတဲ့အခါမှာကြည်ကန်းကြီးခိုကိုရမဲ့သေးချင်းစိုးသေးရတယ်လို့မင်းလည်းပဲသေးချင်းစိုး
ตอนนั้นก็ตะยาฉะนี่ล่ะตะยาฉะนี่ล่ะตังวิกะไม่อยากได้ผู้เอ้ตอนนั้นก็ตะยาฉะเลยตังวิกะไม่อยากได้ผู้พญาบุญโนพญาลาฉะเลยยะจิมายังมาบ่ครับโอเคล่ะเอ้ตะคาเนี่ยอเปญีเปญนี่ล่ะอะไม้จีไม้นี่ล่ะดาโตตะคาเนี่ยมาเลยเลยสิ้นซะจีไล่ซะมากูต้าสุดาเลยสิ้นเด้ตะมี้สุดาเลยสิ้นเด้ ที่สินธีนี้ดิโกบ่คว้นได้บ่คว้าอย่าตะสกะมะลานในเนี่ยปู่กูนี่มีอยู่ล่ะล่ะถ้าเพียงโดมะลานในเนี่ยปู่กูนี่ก็จีกันเนี่ยไม่ดูล่ะนั้นเนี่ยတော့คว้าเปียวมาเนาะลานในเนี่ยปู่กูไม่เปียวมะลานในเนี่ยปู่กูนี่เปียวล่ะเอ้จีกันเนี่ยสินธีนี้ดิโกแม่นี่ล่ะแต่ชั่วจ้ะတော့แลสินธีจี้เดียวเนี่ยถ้าไม่ผิดผู้ตะบี้တော့ไอ้หมาสิมาผิดจ้ะจีกันนี่อ่ะสินธีจี้โหแลแม่ไม่นี่กูล่ะ สินธีจี้โหแลจ้องญาณีล่ะไอ้มาตะบี้တော့ไม่ใช่ผู้ไม่ผิดผู้พะยะตูจ้องได้ท่าแกโหลไม่ผิดผู้พะยะบ่ากูแม่นี่ล่ะแลสินธีอยู่แม่นี่ล่ะพะยะแม่ปี้ได้กาลตะยาไว้อาแค่พี่တော့ไม่ยอมได้แต่ปู่กูเลยไม่ยอมยาสวาไม่ใช่เป๋กูล่ะอ๋อตะจุตะเด้งวาลาเลยจั่วลาได้อาการจ้ะတော့ลิโหเอโหเป้เองก็สินธีลีเนี่ยที่เป้เองก็สินธีลีเนี่ยต้วยไปอย่างกองมาเว้ย สึกุไม่ยินญาบ่ล่ะสึกุนี่ไม่ใช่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 ญาบ่ล่ะ
สระมรณาจิตตัวเย็นจ่อမျိုးတယ်ဘွယ်မျိုးရာကဘာဖြစ်လာတယ်မလေးပြောရဦးသွားတာကောပဲမလေးတချို့ကကြွားလုံးထုတ်ကြရသေးတယ်နေနေဟင်နေနေနေချွေနေနေနေလာနာချွေနေမဲကြွားလုံးထုတ်သေးတယ်တကယ်တမ်းကျတော့สระมรณาจิตตัวเย็นจ่อမျိုးတယ်ဘွယ်ကြီးဗျဟုတ်ကဲ့လား ดาวเว้ยอ๋อลูลูจินลั้นตุ่ยดอมมาเมเป็นเนี่ยตรงเจ้ามายิงกองเหรอล่ะนี่เมียนกองเหรอล่ะอ่าตะนี่งวยตะนี่ชวยออกเว้ยกว่าเด้อืมพะพะเด้นานๆเด้ไม่เปียวชวยเนี่ยงวยเนี่ยพุ่งไล่ไปล่ะนี่ไม่กองนี่ไม่กองมันเปียวอูเนาะเอ้อกูแลเป็นบิงลาพ้วยมาไผ่สารยัดเยยโยมไม่ยัดผู้เปียเอ๊ะเยยโยมไม่ยัดผู้โคเป้ยิงกาสินเตลีเนี่ยดิเป้ยิงกาสินเตลีเนี่ยสารมรณาจิตตัวยิงจ่อเหมี่ยวเด้ปวยจี้โหจั่วจะบาขะมยาซ
ကျွန်တော်ပြရေမွေးနံလေးပါလိမ့်တာဒီတဲ့အသက်ပုံလေးပါလိမ့်တာမေခမရတို့ကမကြိုက်တာကဲစင်စီကိုမေမောတာယာပြီးတော့နေကြမယ်ဆိုရင်ရိုးရိုးဒီမာလာဒီချင်းစိုးဒီမာလာအေးတချို့ကြတော့လူပြောင်းကျင်ညာတာရှိသေးတယ်သင်းစားတယ်လေလူပြောင်းကျင်ညာတာ တို့ရင်ကစင်သေးကြီးဘယ်နေ့ဘယ်ရက်ကကာကြိုးတန်းစာတွေနဲ့ထွက်ပြီးတော့သွားတာဘယ်ကြီးကဥသွားမှမသိဘူးအချိန်နဲ့ကလည်းပြန်ပို့ရင်ပို့ပါမပို့ရင်တရားဥတွေရအရေးယူပြီးတဲ့စင်သေးကြောင်းကျင်ညာတာဟုတ်ကလားကြိုးကျင်ညာတာမစင်သေးကြောင်းကျင်ညာတာအဲဘယ်ကြီးကဥသွားမှမသိဘူးတဲ့အချိန်နဲ့ကလည်းပြန်ပို့ရင်ပို့ပါတဲ့တဦးနဲ့တူမသိမြရင်အင်းကထွက်ပြရတဲ့ကလည်းမရှိဘူးလား ထွက်တော့ပြီးတာပဲအင်းကပစ္စည်းတွေယူပြီးတော့ထွက်သွားဟောတည်င်းစားတဲ့ထည့်ပြီးတို့အင်းကလူကြီးအင်းကထွက်သွားတာဘယ်သူလက်ခံတော်လဲလက်ခံတာအင်းတရားဥပဒေရအရေးယူမယ်ဒါမဟုတ်သေးဘူးဒါမဟုတ်သေးဘူးတို့အင်းကစင်သေးကြီးကာကြိုးတန်းစာတွေနဲ့အင်းကနေထွက်သွားတာဘယ်ကြီးကဥသွားမှမသိဘူးကြီးကလည်းပဲအကွက်တွေ့ကောက်ချီသွားတာဟုတ်ဗျညင်တလင်မကောင်းတော့ တလင်ပြောင်းဟုတ်လားဟုတ်လားလောကကြီးကလေဟုတ်တယ်မဟုတ်လားအဲလွယ်တာမဟုတ်ဘူးအဲ့ဒီတော့ဒုဒကမျိုးစဉ်းစားစင်သေးကိုမက်နေရင်ရိုးရိုးသေးမလားသေးခြင်းစိုးသေးမလားသေးခြင်းစိုးသေးမယ်ဆိုတော့ဒုဒကမှာနေစဉ်းစားရှင်ဘုရင်ဖြစ်တာဘာကြတာကြောက်ကြတာ
တခါကတရင်စားထဲမှာတခါတွေ့လိုက်သေးတယ်ကာတွန်းဆရာကြီးထားတာလာကွာတဲ့တို့နှစ်ယောက်ကစားကြရအောင်တဲ့ဖာလူတန်းကစားမှလည်းကွာအာလာသမကွာမင်းကလည်းသမဝိုင်မှလူကြီးလှူတန်းကစားတာပေါ့ခုခေတ်တော့သမဝိုင်မှာမရှိပါဘူးနော်သမဝိုင်မှာလူကြီးလှူတန်းကစားတာပေါ့တဲ့မာမကစားချင်ပါဘူးကွာသမဝိုင်မှာလူကြီးလည်းမလှူချင်ပါဘူး ဘာဖြစ်လို့တော့ကွာမင်းကမတီးပဲနဲ့လူကြီးလို့ရတယ်ဆိုတာကအများကဆဲခံရတယ်ကွာတဲ့မမှန်သလားဘာဖြစ်လို့ဆဲတာလဲဗျသူကများလူကြီးလဲလို့ရတယ်ဆဲခံတယ်ဘယ်နဲ့မကြိုက်တာတော့ဟုတ်လားဆဲခံရသေးတာတဲ့မလှုပ်ချင်ပါဘူးတဲ့ဟင်တို့တကကြီးရောလူကြီးလှုပ်ချင်ကြသေးလား မလဲမလို့ချင်ဘူးတော့ပြောတာပါအဲမဲဆိုရတာလဲအမောမှုလားအဲခင်ဗျားတို့ကအဲစင်သေးကြီးကိုမဲ့နေတဲ့စင်သေးလေးကိုမဲ့နေတဲ့ဆိုရင်ရိုးရိုးသေးမာလာသေးခြင်းစို့သေးမာလာဒါရောက်ဆိုလိုက်စမ်းမှာကိလေသစ္စာပြခချင်းဝဲတဆက်တမျိုးလျာခုအကျယ်ပြင်းထန်မောင်မတော့ပါလေတဲ့ တခါတည်းကိုလေတွေကယော့ယော့သွားတယ်ကိလေသစ္စာပြခချင်းဝဲတဆက်တမျိုးလျာကိုအကျယ်ပြင်းထန်မောင်မတောက်ပွားလေတဲ့တောင်းတိုင်းလုံးဟုံးစင်မိလေကိုကိုကိုတွေ့ကိုမေလေးပါ နေစဉ်အားထုတ်အလုပ်ပဲဟာကုစုတပဲငရဲ့တပိတ်သာလူဖြစ်ရှုံးနေအောင်အပေရွာကုစုကတပဲလွယ်ပါမလားဒီဒါဖြင့်တို့တရားလုံးအားထုတ်တယ်ဆိုတာလောဘဒေါသမောဟသောကိလေသာတွေပဲခွာဖို့ရအားထုတ်နေကြတာမှန်ရလား နေ့စဉ်နေ့အမြချင်းဝင်းရှာနဲ့ချိန်ဆက်ကြည့်လိုက်ချင်းဝင်းရှာနဲ့ချိန်ဆက်ကြည့်လိုက်တဲ့အခါမှာချင်းဝင်းရှာကအထက်ကပြောက်အထက်ကိုပြောက်သလားအောက်ကိုပြောက်သလားသေချာပြီးအပယ်လေးပါတော့အခုတရားလို့အားထုတ်နေကြတယ်ဆိုတော့ဖြစ်ဖြစ်တစ်ချက်လောက်မြင်လိုက်မယ်ဆိုရင်လေရေကန်တော်အတွင်းကသမမြင့်ပြားလေးနဲ့ရေကိုဖြိပ်ပြီးတော့ယူကြည့်လိုက် သမမြင့်ပြားမှာပါလာတဲ့ရေနဲ့ရေကန်ထဲမှာကြံရက်တဲ့ရေဘယ်သူကများရေကန်ထဲမှာကြံရက်တဲ့ရေကမများဘူးလားဟောဝိပဿနာဖြစ်ဖြစ်တစ်ချက်လောက်မြင်လိုက်မယ်ဆိုရင်အတိတ်ကပါလာတဲ့အကုသိုလ်ဝိကျွေရခုပြစ္ဆုတ်ပါမှာပြုမမိုင်မမိတဲ့အကုသိုလ်ဝိကျွေးတည်ဟာရေကန်ထဲမှာကြံရက်တဲ့ရေတွေလောက်ချိန်သွားပါတယ်ဗျာအားရှိတရားမကောင်းဘူးလား အေးဒါကြောင့်သုံးတဲ့ကကအရင်ကမကိုတရားချနေတာကြရလားမကြသေးဘူးမမောတာရပြီးတော့မိုက်လုံးကြီးနေတာဘုရားအလောင်းတော်တို့တက္ကရာမတွေလည်းမသိခင်တော့မမိုက်ခဲ့ဘူးလားသိတဲ့ခါကျတော့အရှင်ဘုရားတို့ဟောတဲ့တရားတော့ကောင်းတော့ကောင်းမှရဲ့ဘုရားဒါပေမဲ့ဆက်ပြီးတော့မိုက်အောင်မယ်လို့ပြောတယ်မတူဘူးလား ခင်ဗျားတို့ကလည်းပဲအရင်ကမှကတ်တာလားမသိပါဘူးအဲအဲ့တော့သုံးတဲ့ကကစဉ်းစားတယ်ဒီကောင်းကြီးကဒီတိုင်းပြောနေလို့တော့မဖြစ်ဘူးဆိုပြီးတော့မြေမာရှိတဲ့မြေမုံတွေကိုချိန်မနဲ့ညချိန်မနဲ့ညတော့ကောင်းကြီးကိုဇန်နေကြွတွေ့ရခေါင်းမဟုတ်ခါချခါချခါချတဲ့ခါကျတော့ရိပါချင်းမကြီးစဉ်းစားတယ်ဟာဟာဟာကြည်စမ်းကြည်စမ်းကြည်စမ်း ဘာမဟုတ်တဲ့ပုံနှားရဲ့သားကငါရဲ့ခေါင်းပေါ်မှာမြူမုံနေခါချနေပါလားငါကတော့ပြေမြေကတောင်တောင်မခုန်နိုင်ဘူးပဲနည်းနည်းလေးတောင်ဝေးကရလာအဲပုံနှားရဲ့သားဘာမဟုတ်တဲ့ပုံနှားတရားကြီးသားနဲ့ငါပေါ်မှာမြူမုံနေခါချနေတာငါကမြေကတောင်မှာမခုန်နိုင်ဘူးတဲ့မာနာကြီးကြပါ တရားချင်ကြလောက်ရလားကြလောက်မယ်မဖြစ်ပါဘူးဟဲ့မာနာကြီးကြသွားပြီကြသွားတဲ့အခါကျတော့ဟောအရိနမရှင်မင်းကြီးလေဒီကဝုဆိုတဲ့သားကလေးကိုထိနာအုပ်ချုပ်မင်းလုပ်ဖို့ရေအနှင်းမိတယ်လားတောထွက်တော်မူတယ်ဗျာမသိခင်ကတော့မမိုက်ဘူးလားဟောသိလာတဲ့အခါကျတော့ဒီကဝုဆိုတဲ့
mentali go time yo jo melo bo ye ane mi ro do twat do mu de si si do mi ni mya chit sia ma kaung la kaung lai da no no iya ai ro do na ka ba le tia lo a thu bo ye dai twet na ka jo tia lo di a ma thu ku la a thu de tanai ni twa bi nen ne le 9 minit law a chain le pi lai ho la tia ho ra so so le nau ja twa de ဒီကိုရောကြီးတရားရှိတယ်စကမြားရောမောင်ရှာရှိလို့ဖြစ်နေမှာလဲဆိုရလေမပြောတော့ပါဘူးဘိုးရှိဘောင်မစိုးလို့ဟုတ်လားဟုတ်လားဒီအဲ့တော့အရိနမကြီးတရားလို့အားထုတ်တယ်အားထုတ်တယ်ဆိုတာကမိမိရဲ့တဏ္ဍာမှာလောဘကိလေသာဒေါသကိလေသာမောဟကိလေသာတွေမရှိဘူးလားအေးကိလေသာ၃ဆင့်ကိလေသာဘယ်နှဆင့်မှာလဲအေးအနုတယကိလေသာလိုက်ဆိုလိုက်ပရိယုဒ္ဒနာကိလေသာ ဝိတိတ်ကမကိလေသာကိလေသာဘယ်နှဆင့်ဒီကိလေသာရာဂတွေရှိနေတာဒီသိလို့လားမသိလို့လားမသိတာကတခြားလားအဝိဇ္ဇာတရားလားအဝိဇ္ဇာကဖုံးပြီးတော့နေတဲ့အခါကျတော့မိမိတို့ရဲ့တဏ္ဍာမှာအာယုနဲ့ဒွါရနဲ့မတိုက်ခိုက်ခင်မှာဖြစ်ပေါ်မလာသေးတာငြင်းစိတ်ကြသေးနာသေးစသေးရနာကောင်းစိတ်အကြောင်းအကျိုးမတိုက်ခိုက်ခင်မှာငြင်းစိတ်လာရလား အဲ့အဲ့ဒါငုံနေတတ်တဲ့သဘောကိန်းနေတတ်တဲ့သဘောဟုတ်ကဲ့လားငုံနေတတ်တဲ့သဘောကိန်းနေတတ်တဲ့သဘောအဲ့ဒါအနုတ္တိယကိလေသာလို့ခေါ်တယ်ဘာကိလေသာဟောမျက်စိနဲ့ဆင်းနဲ့မတိုက်ဘူးလားမြင်စိတ်ကလေးမလာဘူးလားမြင်စိတ်ကလေးလာတယ်လှတာလည်းမြင်တော့လိုချင်တယ်လောဘမလာဘူးလားမကြိုက်ပြန်တော့ဒေါသမလာဘူးလားမသိလိုက်ပြန်တော့မောဟမလာဘူးလားအဲ့ဒီလောဘဒေါသမောဟဆိုတဲ့တရားတွေဖြစ်ပေါ် လာတာပရိယုဒ္ဓနာကိလေသာပါကိလေသာပရိယုဒ္ဓနာကိလေသာထိုင်လောဘဒေါသမောဟတွေဖြစ်လာတာကိုအဝိဇ္ဇာကဖုံးနေတော့ညာနဲ့မကြည့်တော့သိပါမလားမသိတဲ့ခါကျတော့ကာယကံကြောင့်ဓာဏေနဲ့ကိုယ်မဲ့တုံးနေလေရိုက်မယ်အဲ့ဒါကဝိတိတ်ကမကိလေသာကိလေသာဘာနဲ့ဆင်း 3စင်းကဘာတွေလဲလိုက်ဆိုသားမှအနုတ္တယကိလေသာ ပရိယုဒ္ဓနာကိလေသာဝိတိတ်ကမကိလေသာကိလေသာပနေစေအေ၃စင်းမှတ်မိလွယ်အောင်လင်္ကာလေးနဲ့ဆိုကြည့်သားမှာအနုတယကိလေသာအကြောင်းတရားဖြစ်ပေါ်လားဝိတိတ်ကမကိလေသာကိုရီးလက်ရောက်လွင်ကျူတာပရိယုဒ္ဓနာကိလေသာ ထကြွတော့ညာတာအနုတ္တယကိလေသာအကြောင်းတည်းဖြစ်ပေါ်လားအနုတ္တယကိလေသာဆိုတာကအာယုနဲ့ဓာရနဲ့တိုက်မှဖြစ်လာတာလောဘအဲမြင်စိတ်ကြသည်နာသည်ဖြစ်ဘူးလားဖြစ်ဘူးလားအဲ့ဒါအနုတ္တယကိလေသာလို့ခေါ်တယ်အဲ့ဒီမြင်ကြနာစာတိတိကိုဖြစ်ဖြစ်မရှုမိလိုက်ဘူးဆိုရင်လောဘဒေါသမောဟလာမလား အဲ့ဒီလောဘဒေါသမောဟဆိုတဲ့တရားတွေဖြစ်ပေါ်လာတာကပရိယုဒ္ဓနာကိလေသာဘာကိလေသာလဲဟုတ်ပြီအဲ့ဒီလောဘဒေါသမောဟဖြစ်ပေါ်နေတာကညာနဲ့မကြည့်သိပါမလားမသိတဲ့အခါကျတော့ကာယကံမြောက်လွင်ကျူးလာတယ်ကိုယ်မူရနဲ့ဓာတ်နဲ့လက်ခုံမဲ့ဒုံးနဲ့လက်ခိုက်ရိုက်မယ်ဟောဝစီကံမြောက် တိုင်ကျော်နေကျော်ထမိန်ခရောင်းပင်ပိတကလာအော်ပြီးတော့ဆဲရင်လဲဆဲမယ်ဝစီကဟုတ်ကလားအေးကာယကံဝစီကံမျိုးတွေလွန်ကျွလွန်ကျွလွန်ကျွတော့မလာဘူးလားလွန်ကျွတာကျွလွန်တာပြောမြန်ပြောလဲမှန်တော့မှန်ပါတယ်တခါလေတော်အေးပေါ်လဲတော်အော်ပြီးဖြစ်ဖြစ်တာကြိုပါကြိုပါအဲ့တော့ပရိယုဒ္ဓနာကိလေသာဝိတိတ်ကမကိလေသာဆိုတာကကိုရီးလက်ရောက်လွန်ကျွတာ ဟုတ်ကဲ့လားခင်ဗျားတို့ကြတော့ရထက်ရော်ထဲမှာတိန်နဲ့တိန်ဟောနေကြထိုင်ကြကိုသားလေးတွေကိုသမီးလေးတွေတခြားပုဂ္ဂိုလ်အများမတော်မတရားရိုက်လိုက်မယ်နှက်လိုက်မယ်ဆိုရင်ကိုသားထီတော့ကြိုက်နေမှာမလားမကြိုက်နိုင်ဘူးဟဲ့ဒေါသဘယ်လိုမွေးထားတာဘယ်လိုကြွေးထားတာမလာပြီဘူးလားဒေါသဘယ်လိုကြွေးထားတာဘယ်လိုမွေးထားတာ တူသလားတန်သလားငါတို့ကဇာမဏီမျိုးအေးအမွေတပင်အကျိုးမခံနိုင်ဘူးဒေါသတွေမလာဘူးလားအဲ့ဒါပရိယုဒ္ဓနာကိလေသာလို့ခေါ်တယ်ဟောပြောရုံဆိုရင်မကဘူးဒုနေလည်းမရိုက်ဘူးလား
Tane le makuda bula. Ada kaya kamyo luenjula daga. Wide gama kilita. Kilita panesin. Kaisola zama wide gama kilita. Kodi le yau luenjula. Bari yau tana kilita. Tajwa tonyanda. Wide gama kilita. Kodi le yau luenjula. Solai sama, wide gama kilita. Kodi le yau luenjula. Bari yau tana kilita. Tajwa tonyanda. Bari yau tana kilita. Tajwa tonyanda. Solai sama. Melihat. จะเข้ากันน่ะเข้าก็ตลอดดำบูชีดาเอ๊ะอนุเตยกิเลสาสุรากะรออาจารย์ได้เห็นเพียบ่ล่ะสละอนุเตยกิเลสาอาจารย์ได้เห็นเพียบ่ล่ะอนุเตยกิเลสาอาจารย์ได้เห็นเพียบ่ล่ะกิเลสาเป็นเส้นกันกิเลสาตรงเส้นโอ้บ่เนี่ยอุปมาเปิดทางเลยรู้สึกว่ามีจิตกิเลสไม่ใช่หูล่ะ มิจิกเลคุเกดอกแกมิจิดิบ่ยาขุนยิรงงงเงินว่ารอนัตตมิจะใส่เลยดิมิจิกเลดิไม่สิบูล่ะเอ้นัตตมิมิจิกเลดิจีล่ะไอ้มิจิป้อมมายางกอบาสิดล่ะไม่สิบูล่ะมิจิสัมมาละยางดิไม่สิบูล่ะอะดิยางดิเนี่ยยางกอบาเนี่ยมะฉิกเขมมามีตอกยาล่ะเอ้างงนี่เก่งนี่ได้ตะบอมีตอกสิได้ตัดดิรอไม่สิบูล่ะ มิจิสันเนี่ยยังกบันเนี่ยมาได้แค่เขมมาเช็คเขมมามีดาวเหรอมาเชื่อเย่มีไม่ดาวมีดาวเชื่อเย่มีดาวจริงหรือไม่ดาวจริงมั้งล่ะมาดาวจริงมาเชื่อเด้อบ่เขาอยากมีดาวจริงหรือไม่ยานี่ล่ะเชื่อเย่มีดาวมาเว้ยโอ้กันล่ะมิจิบอกละมิจิสันเนี่ยยังกบันเนี่ยมาเช็คเขมมามีดาวเหรอ เอ้องงนี่ดัดๆตะบอเก้งนี่ดัดๆตะบอตอกสีดัดๆตัดดีรอไม่สิบูล่ะเอ้อหนูเตียกิเลสตาลูกขอเด้ไก่บิงกันเนี่ยตัวเชื่อเลยทีเนี่ยเดียวเนี่ยมาพี่ลาโรมีดาวลาเด้เอ้อหลอบาดอดาโมหะดิพี่บอลลาดาปริโยธานะกิเลสตามีดิดาวลาเด้เอาล่ะเชื่อเลยจอมมีดาวเด้ไม่เชื่อเย่มีไม่ดาวเชื่อเย่เอ็มมาตัว เขาน่ะเราบ้าเราทำบ่ฮาร์ดิพี่ลาดามีดาวว่าอะไรเนี่ยดูเด้ไอ้เต้าลาเด้มีโก้ไม่เดี๋ยวดิช่วยเลยแม่ส่วนยังลองมาลามาลองมาลาไก่กายกรรมเอาวิจิกรรมเอาจุลนันเนี่ยวิติกรรมกิริยาเนี่ยดูเด้เบียเขาเกล้าเต้าลาเด้มีฮะเลดด้วยกายกรรมวิจิกรรมจุลนันวิติกรรมกิริยา นอเลดี้เซียร์โรบี้ยาอุบมาเบียธาราชีดีเดเลดี้เซียร์โรบี้ยาเป็นลูกอุบมาเบียเลยสุดจังตัดดัวจังตัดดัวมาจังตัดดัวมาเลดเดลี่ดีมิสิบุล่ะจังตัดดัวจักกูมามีเงินมาตู้เลดเดโกทุกท่าตะลาวัดท่าอายุเลดวาระเนี่ยมาได้ดีบุญวัดท่าวัดท่าราสุดจักกูมามีเงินมาวัดท่ารา เอ้อบาเนี่ยดูแลลูกสรอนุเตยกิเลสตาเนี่ยดูเลยอาจารย์จุงไม่ได้ใส่เลยบุตุเลดเลยหัวท่าละพอช่วยเลยมีอะไรดีสุดนี่เดี๋ยวไปเนี่ยเลดเลยดีบาพี่ละเลยเท่าละเลยเท่าละรอฮ่าฮ่าฮ่าล้อบาตอตาโมหะพี่ละเลยปริโยธานากิเลสตาเนี่ยดูเลยไปล้อบีสรคงบีรอมโอไลบุล่ะ คงบีรอโอไลดากากายกรรมยอดจุลนลาเดวีเดกมากิลิดาเนี่ยดูเลยจังตัดดัวจ้ากูมีเงินนอนเลดเดลีวัดฮาระอะไรอนุเดียกิลิดาจ้ากูมีมีส่วนลบาดอดามวันพี่ลาอะไรปริโยธานะกิลิดาน้องไปมีตัวคงโอไลดาวีเดกมากิลิดาอะไรกิลิดาราการีสีนิเมสุยเอเปซาเดนดูกันยิ่งมาละ อาเบกาบันเดโบเลวงอาบาริเลงายเยเดรซาเยดาอดูระเกดาโรเปชิมิมิมิไอนี่ล่ะซาดาโรอาบายาตะกะกิยะตริดาเรซาดาโรเลวาโกอาบายาเบเลวงโนดี
Sadaro abaya taka geha darida. Desali bau mati be mili obiro nire bogoro ye. Engeya niyaji ne dure. Hola. Sadaro abaya taka geha darida. Sadaro liba no abaya be limo no di. Taka geha darida. Amienia engeya ni ne dure. Dunia ini kau ini beri embu biar. Tiada sekarang buat biar beru biarnya. Kau ingat biar mama biar. Kita amian ni ingat hari ni tu sebab biar. Biar kau ni lah. Tapi me sekarang buat biar biarnya umur biar. Alah. Di mana mabian ni buku di nasi barat, di lasi ni dia mabian ni bu, no, tosuro, allah, mabian ni bu, di mana mian ni je dah biar dia lupa, acuh mah, allah, jangan buku dia ada ringjut dia sekarang mah, logo melukui, itu abel limu suraga, mian dia ingat aje dia dure, dia biar, no, itu di kiri dari si mesu abel lima malu bama lah. Abe ga banabo lebu wa bare le ngaye traisa jaita adurake ta bian di abe lebu wa lwe pho jwe pho ye tong ba ayue ma da ba be lo so di ya le so ayue tong ba lo myo kaung ya la ma myo kaung mo parita ye da ba ba do ye ma ta cha adu wa ma la vipadana adu wa ma la ke vipadana adu ma so yin do da ga de be ta cha ji ya ma la khana ma nyan ne ji ya ma la khana ma nyan ne yo khana ya yong na phit pya ga ba de sa ตีเรียนยังกะเบิกการที่สั่นเนี่ยไม่ใช่ที่ไรไม่ใช่อนุญาตกี่เลยตาปริยูดานากี่เลยตาวินิกมากี่เลยตาดิเบิกความวิรังดาวละเจ็ดที่เรียกว่าเบิกกูละแกเบิกความตัวเมื่อส่วนสมบูรณ์ในบ้านมึงยังไหนมึงละอะไรเนี่ยมาชิมไปยังไงไอ้ที่อาลุดีอาทุดาฮู้กันละมาที่เกี่ยนน่ะมันไม่เคยบุละตีอะไรกันที่กาวุสุเรตตาลีกูที่น่าอุจจุมิลบุยอันนี้มีเด็กกาละ ตัวตรวจเดียวลูกอาทูบีโรสุดที่เบียดอยู่ตีลุ่นเนี่ยขมับเจ้ามาพิมานาเรียบยาดาวส่งอุจจารุเย่ทูดการมาเรียพยาอัลลังสุโรโอ้กรมาพยาอภิเษกยาวบีโรมลาอุลาอีได้เจ้ามิมิโรอายุตุ้มบ้าตุ้มบ้าอายุเจ้าบ้าเพสุดที่อาลีอัลสวาอาดานเนสเซบียงเซนยาระเกียนันตุระกิดาเตน่าเอ็นยาดรายามันปฏิสักเกียปานิโด อาดานามิมิโกปิยันชิกิมิอันโนอาดอตุยเซซิญญาเกยุกาติญญาบาอานาโดชิกิมิอันโนอาดอมิมิโกกตุระกิดังกังสวาสาวสาวาดิโอกาดวาบิวเอระเกียสาวสาวยาอีเดินนันตุมาโดอายุเอโรเดอิญญาตระยามาตบาบาโดอายุเอไนบันดิโดเลมามิยดิปิยาชิสุเรโบโกดิปฏิสักเกียวิบัตนาดิอาโลอาโดกาโจซาจาโกยา ใจดาวิยันนี่หัวใจเดียกับบาร์เรลเลยต้องบ้าอายุเอจะบ้าเพสุดที่อะไรก็จะบ้าบ้าตัวอายุเอมาจะช้าอาทัวมาลาวิบัตินาอาทัวมาลาการนาลีเนี่ยพี่เบี้ยนี่ลูกโดบ้ามาลาตีลาลีเนี่ยจินนี่ลูกพี่บ้ามาลาจะช้าอาทัวมาลาวิบัตินาอาทัวมาลา เอ้สิ่งที่ริมแม่นี่ลูกดูว่ามาละเอ้ได้เจ้าจริงจังจู่กูพูดมีอาจจะบ้าลูกแต่ด้วยนู้นโซเย่พี่เบี้ยกับบาดิสตาตีเรียงกับเบ็ดวาระกับน้องข้าน้ำมาลาระกับนิโรธาติสาลูกติสาลีเจ็ดเรียนเนี่ยบทมลาบุละ เอ้ดาวมีดาลีบูบีโรนิกงกับบาสุนตาจาบาสุเยียบยาอารมณ์มีดาวรีไลบีโรสุจายาอ๋อ สัจจาวะลาอนันดานายลงทรงขาดในตาดาวารีกุมารดันดันผู้บ้านเสด็จโกศิเยเลกิมาซีปีอาจารย์ยาขาดในโยช่างอาเต็งโลกยิ่งมาซี สัจจาวะลาอนันดานายลงทรงขาดในนับยามารีสิมาดันดันผู้บ้านเสด็จสิเสียเลกิมาซีป
Be a dan dan yaka thay do. Xiong a day lo nye ma zhe. Sajya wai la ananda nai. Long zong ka thay nabya marwe. Say ma dan dan buban swere. Say se ye le di ma zhe. Be a dan dan yaka thay do. Xiong a de lo nye ma zhe. Sen ye gong ka ne ba na. Samya nai ma zhe. E da ga. Bouda ho ja mi da ta. Kwa de la ma be. Mano ta da la ve dwa na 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 guna da mo ba ma. Dhabha dhabha dihe du gangare ya dhamma mudhamma Pawendo parmi subhaun mebhubo sudhaun jare o dhati laung dhura gaundo Pawendo chanda chaiti saimanyi bhare yeji goshya O dhura zwa bhaundo Hura dhadhani miyaswa pyaje guru miyaje dhadhanaro dhwenai Nana guna dhamma upama Kaun jesua chutu apomo nebhyezo yinita Dhabha dhabha dihe du gangare Luna Nipan, Dong Dan Chanda, Yaya Yaja, Jin Gong was Susu Yada, Mano Dada, Kayan Swala, Luba Wago, Lave, the one like Mimi Kanza, Yashiago, Mimi, Dolaba, Twigger, Gaboram Yazole, Malava Yada, Tama, Menya, Bonya, Nipan, Tana, Dila, Weba, the Nasura, Parana, Loki, Rigo. Don't be parami shen bang de dura gong lo di Gari gari ata o na de di u da wea dwe ma Miang me ja luke ang Jien jian je go kwa miya ato na inja Bazi gong da di Kau naik seminit lima, mulai saya naik seminit lima kalau.